စီးပွားရေးကိုပဲလှုပ်ဆစ်ခြင်းနဲ့ဖခင်ကိုအနုပညာရေးသွေးဘလောက်ရှိလဲဆိုတာကိုပြချင်လို့စူးစမ်းနေတဲ့အကြောင်းပြောပြလာခဲ့တဲ့ဖုံမင်းနေလာဆလီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာဖုံမင်းနေလာကတော့မတူညီတဲ့တုပ်ဆောင်ကွက်တင်တဲ့တူအမျိုးမျိုးသောစက်ကောင်တွေမှာလည်းအကောင်းဆုံးတုပ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်ရဲ့အားပေးမှုတွေကိုအခိုင်အမာပြုအပ်လျက်ရှိထားပါတယ်အခုတခါမှဆိုရင်တော့တုပ်ဆောင်ဖုံမင်းနေလာကစီးပွားရေးကိုပဲလှုပ်ဆစ်ခြင်းနဲ့ဖခင်ဖြစ်သူကိုအနုပညာရေးသွေးဘလောက်ရှိလဲဆိုတာကိုပြချင်လို့စူးစမ်းနေတဲ့အကြောင်းအခုလိုလေးပြန်လည်ပြောပြလာခဲ့ပါတယ်ပြောဆောင်ဖုံးမင်းနေလာကကျွန်တော်ကအနုပညာဝါသနာပါပဲမဲ့လေအဖေကစီးပွားရေးကိုပဲလှုပ်ဆစ်ခြင်းခဲ့ပါတယ်။နုပညာမှာဘလောက်တိအောင်ကိုလုံနိုင်လဲဆိုတာကိုအဖေကိုပြချင်လို့စူးစမ်းနေပါတယ်။အဖေတက်ခိုင်တဲ့ကြောင်းမတက်ပဲနဲ့အနုပညာကြောင်းပဲတက်ဖြစ်ခဲ့ရင်အခြေအနေတစ်ခုတည်းတော့ရောက်နေတော့ပြီပေါ့ဆိုပြီးတော့ပြောပြလာခဲ့ပါတယ်။ဆလီပေါ်ပရိသတ်ကြီးတို့ပြန်လည်မျှဝေပေးလိုက်ရပါတယ်။ဟုတ်ကဲ့ပါဆုံးနှစ်ကြည့်ရှုပေးကြပရိသတ်ကြီးကျေးဇူးအထူးပဲတင်ရှိပါတယ်။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ဆလီပေါ် channel ကို subscribe လေးနဲ့ကိုမမေ့နဲ့နော်။